Ladies and gentlemen gang song god my name is Wanfa Gulorgen from 72code.org ဒီသင်္ကေတမှာတော့မေးစရာကအာ NC5 for LC5 ဆိုတာပထမအဆုံးမြင်ရတဲ့ပထမအဆုံးပေါ်လာတဲ့အော်စာစာကြောင်းတစ်ခုပါပေါ့ပထမအဆုံးစကလုံးကိုဟိုတူတာ lower case ပေါ့တာ MC ဆိုတော့ lower case lower case character for fax occurrence ပေါ့ ဟုတ်ကဲ့အဲ့တော့ဆာရတ်တန်ဘိုးလေးတစ်ခုတွေ့တယ်ကျွန်တော်တို့ PHP မှာ၎င်းဆာရတ်တန်ဘိုးရှိတဲ့ string တစ်ခုပေါ့ဒါလို string တစ်ခုပေါ့အမှားကျွန်တော်တို့ဒီ C ရကြည်နေဆိုတော့အင် string ကိုကျွန်တော်အင် string ကိုကျွန်တော်က NC fax ဆိုတဲ့ function နဲ့လမ်းပြီးခေါ်ထည့်လိုက်တာနဲ့အလိုလျောက်တန်ဘိုးကဘာဖြစ်သွားမလဲပရမော်အသွုံတွေ့တဲ့ character C ရကြည်ရနေပြီးတော့ C အသေးပြောင်းမိသွားလိမ့်မယ်အဲ့ဒါကျွန်တော် LC5 ကိုတုံးလိုက်နော်နောက်တစ်ခုကဂျာကျွန်တော် UC wab UC wab အပါကိစ်ပြောင်းတာပရမော်အသွုံပေါ်လာတဲ့စကလုံးဘယ် air to upper case ပြောင်းပြီဒါပေမဲ့တလုံးနဲ့မဟုတ်ဘူးเนาะအမဆိုကျွန်တော် convert ဆိုရင် con cu အကြီးပြောင်းမယ် tie ရှိတယ်မှာ tie cu အကြီးပြောင်းမယ် f fins ဒီ first ဆို f ကိုအကြီးပြောင်းမယ် string char city ရ character ဆိုရင် cu အကြီးပြောင်းမယ်စာတစ်ပြည့်တလုံးချင်းစီရပမာအလုံးစလုံး character ကိုကျွန်တော်က f back ကိုစလုံးအကြီးပြောင်းမိရတော့ uc wrap လीเนาะပြီးရင်ကျွန်တော် string to upper ဆိုပြီးတော့စာလုံးတစ်ခုလုံးမှာစာလုံးတစ်ခုစာလုံးတစ်ကြောင်းလုံးကိုကျွန်တော်တွဲခဲ့တဲ့စာလုံးတစ်ကြောင်းလုံးကို ပေးလိုက်တဲ့စာကြောင်းတစ်ကြောင်းလုံးကိုတော့ upper case ပြောင်းပြီးသားစာလုံးအကြီးကြီးပြောင်းပြီးသားအဲ့လိုပဲ tune ဆန့်ကျင်ဘက်ဖြစ်တဲ့ကျွန်တော် straight to lower ကျတော့ပေးလိုက်တဲ့စာကြောင်းတစ်ကြောင်းလုံးကိုစာလုံးအသေးဖြစ်အောင်ပြောင်းပြီးသားပြောတာနည်းနည်းကြာတယ်ကျွန်တော် nc fat uc words straight to upper straight to lower သွားလေ့လာကြည့်မယ်။ဟာအဲ့တော့ကျွန်တော်အရင်နှင်္ဂထဲမှာလုပ်ခဲ့တဲ့ data တန်ဖိုးတွေဖျက်ချလိုက်မယ်ကျွန်တော်ဒီမှာ live variable တခုတည်ဆောက်မယ်။ ဒေါ်လာဆိုင် SDR လိုပဲနာမည်ပေးလိုက်မယ် is to a value ကိုတော့ကျွန်တော်ဖြာပေးလိုက်မယ်ဆိုတော့အရင်ကျွန်တော်ရေးခဲ့တဲ့ data လေးပြီးလိုက်မယ်ဟုတ်ပြီနော်ဒီ data လေးပြီးလိုက်မယ်ပြီးရင်ကျွန်တော်တို့ mass semicolon နဲ့ပေးမယ်အဲ့ဒီကောင်ကျွန်တော် echo ဆိုပြီးတော့ဘာကိုဖြည့်ထုတ်မှားလဲဆိုတော့ s အားလေ nc out nc fax acf နဲ့ထုတ်လိုက်မယ် acf ဆိုတော့ဒီမှာကျွန်တော်စလုံးအကျဉ်းနဲ့ထားတာကတော့တီယို error dollar sign str ကိုအဲ acf ထဲကိုပေးလိုက်မယ်အဲဆိုကျွန်တော်တို့အဖြေထုတ်ပေးတဲ့ data ဝိမေဆိုရတစ်ချက်ကြည့်လိုက်တီယားအသေးနဲ့ဖြစ်သွားတယ် are 50 million sorry 5 million sorry တီယားအကြီးအသေးဖြစ်သွားတယ်ဒါကြောင့်အသေးဖြစ်လဲပုံမှန်အဖြစ်ကတီယားအကြီးလीเนาะကျွန်တော်တို့ map အဖြေထုတ်ကြည့်ပါလား rgo dollar sign str ရဲ့ဝင် library လေးခံပြီးအဖြေထုတ်ဒါဆိုရင်ကျွန်တော်က acf function နဲ့ကိုမထည့် ရဲ့အတွက်ကြောင်းသူကအလိုလေရအောင်ဒီခြေနေမှာတော့တီရအကြီးဖြစ်နေတယ်။ there ရတီရအကြီ ए ए းဖြစ်နေမယ်။အောက်က SCF function လေးကိ स, ုထည့်ပြီးဖြထုတ်တော့အသေးဖြစ်ออกရမှာတွေ့မလား။ပုံမှန်အကြီးဖြစ်နေအောက်မှာအသေးဖြစ်တယ်။ဒါက SCF ပေါ့နော်။အဲ့တော့ SCF ကိုကျွန်တော်သိွားရဆိုတော့နောက်တစ်ခါ UC Word ကိုလေ့လာကြရအောင်။အဲ့တော့ RC ဆိုပြီးတော့ UC UC WORD WORDS ပေါ့တယ်ဆိုတော့ကျွန်တော် dot sdr ကို you see what so are upper case character ပြောင်းတာတလုံးစီ哦เนาะ T H I D there မှာတရားထိုက်ဆုံးပေါ်လဲစလုံးပေါ့ T ရုပ်ကြီးပြောင်းလဲ A I ရာမှာ A O ကြည်ပြောင်းလဲ OF of မှာ O ကြည်ပြောင်းလဲ P O P L P P O မှာ P O ကြည်ပြောင်းလဲ I N မှာ I O ကြည်ပြောင်းလဲစာဖြစ်စကလုံးတိုင်းကိုထိုက်ဆုံးစလုံးအကြီးပြောင်းသွားလိမ့်မယ်ဒီလိုပေါ့ဗျာနော် there are a pair in rangoon daber value ek sa phtay song sa long ni a long o ajiapyaw wa yu si wor ga na pii lo jao wa naw thae ba chi yi le so a go so yor sdr 2 upper case yi na upper case so jao ma dot sign sdr o thae bi dai ma dot sign sdr ga jao ye value di tan mo le na a ma chi ye sa ga long a long f f back a long o sa long ajiapyaw wa le me di lai there are chain grand blah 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 so you know now that we're at this part of the code so we're doing str to lower case to lower so you know and so we're going to take the y character the t character and we're going to replace all the t characters with a long e sound you know the double t the first character you know the d you know we're going to run this so we're going to replace the r character the y character the t there the t the t character you know with a long e sound so we've done the two lines already ဘာလဲနံပါတ်1က जाकर ACO MC5 SC5 က जाकर ပရမော့စိုးစကလုံးကိုအသေးလုတ်ပြီးမှာအဲ့တော့ကျွန်တော်ဟာ to sign SDR လို့ထည့်မယ်ပြီးရင် ACO လုတ်ထားရတော့ကျွန်တော်တို့ဟာ multiple string ကိုထည့်လို့ရပြီပြီးရင်ကျွန်တော်နောက်ထပ် ACO လုံမဲ့ UC what UC what ကလည်းအလိုပဲစကလုံးတစ်လုံးချင်းစီရဲ့ take ကစကလုံးဘာလုတ်ပြီးမှာလဲအကြီးလုတ်ပြီးမှာ UC what ပြီးတော့ကျွန်တော်ဘာတုံးကြီးမလဲ ACO ဆိုပြီးတော့အာ string 2 အပတ်ကြီးစကိုပြောင်းတာချက်လုံးမယ်ပြီးရင် dot sign sdr ဆိုပြီးတော့နောက်မှကျွန်တော် dot ခံမယ် line break ခံလိုက်မယ်ပြီးရင် semi colon ပိတ်လိုက်မယ်အဲ့ဒါမှလာပြီးအားလုံးလေးခုလုံးတော့ကြားထဲလှုပ်ကြည့်လေဒါမှပဲကြားထဲရလိုက်မယ်မေးစိုးတီချလေးတစ်ချက်လေးလေးလိုက်အားလုံးကလွယ်တယ်လीတော့တော့ရအဲ့တော့ဒီသင်ခန်းစာတော့လောက်ပဲကျေးဇူးများတင်ပါ Wi-Fi ကိုလောပါ Sanri ကိုတော့